Obama,
ဒီကြီးကအဲ့တော့ဗမာအစိုးရအနေနဲ့ဗမာပြည်အနေနဲ့ကသူ့လက်ရောညီညီဆက်ဆံတဲ့ခါမှာဘယ်သူမှဝေပြီးတော့ပြစ်စံမပေးနဲ့။ပြောပြရတော့သူ့တဲ့စိုးပိုင်းကသူပြစ်စံမပေးနဲ့။သူပြသူဝေပါအောင်လို့ပြောခဲ့နေတယ်ကွာ။ကဲရတော့ပြောပြီးပုံမှန်လေးနေဗမာအစိုးရလက်မခံ။ဒါကျွန်တော်တို့အင်တာနက်ကွန်ဖလစ်ဖြစ်တယ်။နောက်ခင်ဗျားတို့ပါရမယ်လို့ပြောတယ်။ဒါပေမဲ့ပြောပြရပေါ်လစ်စီအရကျွန်
ဟုတ်ကဲ့ပါခုလိုကျွန်တော်တို့စစ်ချင်းတဲ့ရှင်ပြကြနေတဲ့ကိုကျွန်တော်တို့ထူးဝဲကျေးဇူးတင်ပါတယ်ခင်ဗျာ